မကွေးတိုင်းပခုတ်ကူမြို့မှာကိုဗစ်-19ကာလတရားမဝင်ဖွင့်လှစ်ထားတဲ့အနှိတ်ခံကိုစက်တင်ဘာလ9ရက်နေ့ညနေပိုင်းတုန်းကဖမ်းဆီးရေးယူထားတယ်လို့သိရပါဗျ။ပခုတ်ကူမြို့ဥဒရာဟော်တယ်မှာတရားမဝင်အနှိတ်ခံဖွင့်လှစ်နေတယ်လို့သတင်းရရှိတဲ့အတွက်ကြောင့်မလို့မြို့နယ်ရဲတပ်ဖွဲ့မှရေမှုကြော်သေးဦးဆောင်တဲ့အဖွဲ့ကဝင်ရောက်ပြီးတော့ရှာဖွေခဲ့တဲ့အခါမှာမန်နေဂျာအပါဝင်အမျိုးသ
ဆန်ဒေနေကိုစစ်ဆေးတာတွေကိုလှုပ်ဆောင်နေပြီးတော့စက်တင်ဘာလ၄ရက်နေ့မန္တလေးမှာကွေးမြို့ဟိုတယ်တစ်ခုကတရားမဝင်အနှိမ့်ခံပြုလုပ်တဲ့မန်နေဂျာအပါအဝင်အမျိုးသားလေးဦးနဲ့အမျိုးသမီးသုံးကိုဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်၂၅နဲ့အမှုဖွင့်ပြီးတော့အရေးယူထားတယ်လို့သိရပါတယ်။မကွေးတိုင်းဒေသကြီးရတဖွဲ့ကနေကိုဗစ် -19 ကာလအတွင်းမှာလူစုလူဝေမဖြစ်ပွားအောင်လ